ကျွန်တော်တို့ AutoCAD ထဲမှာ limit ကိုဘယ်လိုအသုံးချကြမလဲlimit နဲ့ပတ်သက်ပြီးတော့တချို့ကပုံနေဆွဲတဲ့ခါမှာ limit ပေးကြတယ်တချို့ကျတော့လည်း limit မပေးကြဘူးပေါ့နော်တချို့ကျတော့ limit အကြောင်းတော့သိကိုမသိကြဘူးအဲ့တော့ limit အကြောင်းကိုကျွန်တော်စပြီးရှင်းပြပေးမယ် limit ရဲ့အဓိပ္ပာယ်ကကြတော့ကျွန်တော်တို့ပုံနေဆွဲတဲ့ခါမှာကျွန်တော်တို့ drawing area ထဲမှာကိုဆွဲခြင်းတဲ့အကျယ်ဝန်းပမာဏကိုသတ်မှတ်တာပေါ့နော်ဘယ်လိုသတ်မှတ်ကြလဲဆိုတော့ limit ပေးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ drawing မှာ lower left corner နဲ့ upper right corner တန်းမိုးထားပြီးတော့ပေးရတယ်ဆိုတော့ကျွန်တော်တို့လက်တွေ့ AutoCAD ထဲမှာ limit လေးတစ်ခုလောက်စပေးကြည့်အောင်AutoCAD မှာ limit ပေးဖို့အတွက်ကျွန်တော်ကအရင်ဦးဆုံး new file တစ်ခုတောင်းပါမယ်ကျွန်တော် MPDF file ကိုပဲယူလိုက်မယ်နော်ကျွန်တော်ကဒီ limit ကိုပေတွေလက်မတွေနဲ့ပေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ drawing ကိုကျွန်တော်တို့ unit သတ်မှတ်မယ် UN enter ခေါက်ပါတယ်အဲ့တော့ပေလက်မဖြစ်တဲ့ကြောင့်ကျွန်တော်က architecture သို့မဟုတ် engineering unit သတ်မှတ်ပေးလိုက်တယ်limit ရဲ့ shortcut က LIMITS limit limit က rectangle တစ်ခုဆွဲသလိုပဲကျွန်တော်တို့ပေးမဲ့ limit area ကို lower left corner ပြီးတော့ upper right corner တန်ဖိုးနှစ်ခုသတ်မှတ်ကြတယ်။မျက်လုံးထဲမှာကိုက rectangle ဆွဲလို့မြင်လိုက်လို့ရှိရင်ပို့ပြီးတော့ရှင်းတယ် rectangle ဆွဲဖို့အတွက်ဘယ်ဘက်အောက်ခြေတောင်းနဲ့ညာဘက်အပေါ်တောင်းကျွန်တော်တို့တန်ဖိုး area သတ်မှတ်ပေးရတယ်။ lower left corner တန်ဖိုးကိုကျွန်တော်တို့ x y coordinate တန်ဖိုးနဲ့ပေးတယ်။ x တန်ဖိုးက0, y တန်ဖိုးက0 enter upper right corner တောင်းပါတယ်။ upper right corner ကြတော့ကျွန်တော်တို့ h တန်ဖိုးဘယ်လောက်ပေးမလဲ y တန်ဖိုးဘယ်လောက်ပေးမလဲဆိုလိုချင်တာကကျွန်တော် h တန်ဖိုးကို100ပေးပတ်လိုက်ပေးမယ်ဆိုကြပါစို့ဒါဆိုလို့ရှိရင် h တန်ဖိုးက100ပေး y တန်ဖိုးကိုကျွန်တော်ပေး100ပဲပေးမယ်100ပေး100ပေးပတ်လဲပေါ့ x ကိုလည်း100 y ကိုလည်း100 enter lower left corner ကို0 upper right corner ကို h တန်ဖိုးကို100y တန်ဖိုးကို100ကျွန်တော်100ပေးပတ်လဲပေါ့နော်ကျွန်တော်ပေးလိုက်တယ်အများနဲ့ zoom out လုပ်ပါတယ် z enter a enter ကျွန်တော်တို့လက်ရှိ display မှာမြင်နေရတဲ့အကျယ်ဝန်းကပေ100ပတ်လဲနေရာအတိုင်းအတာဖြစ်ပါတယ်limit တွေကို grid နဲ့ပြဖို့အတွက် built-in setting ဖြစ်တဲ့ DS ပေါ့နော်အဓိကတော့grid setting နဲ့ဝင်တာဖြစ်ပါတယ် grid setting ကို grid ရဲ့ icon ပေါ် right click ထောက်ပြီးတော့ grid setting နဲ့ကနေဝင်လို့ရတယ်လို့ DS enter ဆိုပြီးတော့လည်းကျွန်တော် grid setting ကိုဝင်လို့ရတယ် grid setting နဲ့မှာကျွန်တော် grid ရဲ့ behavior ဆိုတာရှိတယ်ဗျ grid ရဲ့ behavior အောက်မှာကျွန်တော်တို့ကဒီ display grid beyond limit ဆိုတာလေးကိုအမှန်ကြီးလေးဖြုတ်လိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က limit ကိုကျော်သွားလဲ grid ကိုမပြတော့ဘူးပေါ့နော်ပုံမှန်တော့ပြတယ်ပြဆိုတော့ကျွန်တော်ကအခု limit ကိုပေ100ပေ200ပေးလိုက်ပေမဲ့ကျွန်တော်တို့ရဲ့ display မှာgrid ကတောက်လျှောက်ပြရတယ် limit ကိုကျော်လဲပြရတယ်ပေါ့နော်ကျွန်တော် limit ပေးလိုက်တဲ့ area အတွင်းထဲကိုပဲ grid ကိုမြင်သေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ drafting setting မှာ display grid beyond limit ဆိုတာလေးအမှန်ကြီးလေးဖြုတ်ပေးလိုက်တယ်ဒါဆိုကျွန်တော်တို့ limit ကိုကျော်ပြီးတော့ grid ကိုမပြတော့အဲ့တော့ကျွန်တော်တို့အခုလက်ရှိမြင်နေရတာကဒီကျွန်တော်ပေးထားတဲ့ limit area တွေပဲမြင်ရတာဖြစ်ပါတယ် limit ရဲ့အတွင်းမှာပုံဆွဲမယ်ဆွဲလို့ရတယ်ဟုတ်ပြီနော် limit ရဲ့အပြင်မှာတော့ပုံဆွဲလို့ရတယ်ဟုတ်ပြီ limit ပေးလိုက်ခြင်းငါ limit အတွင်းမှာပုံဆွဲလို့ရတယ် limit ရဲ့အပြင်မှာလည်းပုံဆွဲလို့ရတယ်အဓိကကျွန်တော်တို့ရဲ့ area တခုသတ်မှတ်ပေးလိုက်တာဆိုတော့ကျွန်တော်တို့ရဲ့ project လိုအပ်ချက်အရ limit တော့ပေးထားတယ် limit ရဲ့အပြင်မှာပုံမဆွဲခြင်းဘူးဆွဲလို့မရသေးခြင်းဘူးဆိုလို့ရှိရင်ကျွန်တော်တို့က limit ကို check in ပြန်လုပ်ပေးရပါတယ် shortcut လေးကတော့ LIMCHECK limit check တန်ဖိုးပေါ့ limit ကို check in လုပ်မှဆိုလို့ရှိရင်1ဖြစ်ပြီးတော့ limit ကို check in မလုပ်ဘူးဆိုရင်တော့0အခုက1လို့ခေါက်လိုက်တယ်ကျွန်တော်တို့ပေးထားတဲ့ limit ကို check in လုပ်မယ်ပေါ့ limit ကို check in လုပ်လိုက်မယ်ဆိုရင်ဘာအားသာသွားလဲဆိုတော့ကျွန်တော်တို့ရဲ့ limit ရဲ့အတွင်းမှာပုံဆွဲလို့ရနိုင်ပြီးတော့ limit ရဲ့အပြင်ပိုင်းဟုတ်နော် limit ရဲ့အပြင်မှာကျွန်တော်ပုံဆွဲလို့မရအောင်ပုံဆွဲလိုက်မယ်ဆိုလို့ရှိရင် outside limit လို့ပြတယ်ဆိုတော့ limit ရဲ့အပြင်မှာပုံဆွဲလို့ရမယ် limit ရဲ့အပြင်ကိုကျော်ပြီးတော့ပုံဆွဲလို့မရတော့ဘူးသူကနော်ကျွန်တော်တို့ step point တွေက limit ရဲ့အတွင်းမှာရတယ် limit ရဲ့အပြင်မှာတော့မရတော့ okay limit ရဲ့အပြင်မှာလည်းပုံဆွဲမယ်ဆိုလို့ရှိရင်တော့ limit check တန်ဖိုးကိုပြန်ပြီးတော့အသုံးမချခြင်းဆိုလို့ရှိရင်ကျွန်တော်0ပြန်ပြီးတော့ပေးရမယ်ပေါ့နော် limit ကို check in မလုပ်ခြင်းဆိုလို့ရှိရင်0ဒါဆိုရင် limit ကို check လုပ်လို့ရတယ် limit သတ်မှတ်ပေးလို့ရပါတယ်ဟုတ်ကဲ့ဒါလို့ဆိုလို့ရှိရင်တော့ limit နဲ့ပတ်သက်တဲ့သဘောတရားလေးကိုအခြေခံနားလည်မယ်လို့ထင်ပါတယ် limit နဲ့ပတ်သက်တဲ့ command တွေကတော့အများကြီးရှိတယ်ကျွန်တော်နောက်ဗီဒီယိုတွေမှာ limit နဲ့အကြောင်းထပ်ပြီးတော့ command လေးတွေထပ်ပြီးတော့တင်ပေးပါအောင်မယ်